အခု ROS မှာ CMake နဲ့ကျွန်တော်တို့ library file ရေးဖို့ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးလုပ်ထားတာကြည့်မယ်ကျွန်တော်တို့ဒါ icon 3ရတော့မဆိုင်ဘူးအခုဒီကျွန်တော်တို့ expron util ဆိုတဲ့ကျွန်တော်တို့ package ကိုဖန်တီးပြီးတော့ကျွန်တော်တို့က include Kagging package ထဲမှာ library ဆိုပြီးတော့ expron util ဒါလေးထည့်ပေးရမယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ရေးထားတဲ့ header file နေနဲ့ C++ file တွေကိုကျွန်တော်တို့ add library ဆိုပြီးထည့်ပေးရမယ်ဒီထားမှာဒီမှာ header file မပါဘူး C++ file မှာပါမှာပေါ့နော် header file တော့ရေးထားမှာပေါ့ပြီးတော့ target link library ဆိုပြီး Kagging library ဆိုပြီးတော့အသုံးပြုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာdelete ဆိုတဲ့ package အသစ်ရေးထားတယ်အဲ package မှာကျွန်တော် expron util ဆိုတဲ့ package ကိုကျွန်တော်ထည့်ထားတယ်ပြီးတော့ဒါဆိုရင်သူ့ရဲ့ file package မှာဒီကောင်ရှိနေမှာပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော် test cpp ကို include လုပ်ပြီးတော့ run ကြည့်တယ်makeဒါဆိုရင် okay တာကိုတွေ့ရမယ်ပြဿနာတစ်ခုကတော့မူရင်း package file မှာဆိုရင်တော့ကျွန်တော်တို့ comma လေးတွေသုံးမှရမယ်เนาะသူ့ရဲ့ package ကိုပြန်လုပ်လို့မရသေးဘူးဒါကတော့တခြား package file မှာဒီလိုသွင်းမယ်ဆိုရင်ကျွန်တော်တို့နောက်တစ်ခုကဒီ CMake list မှာ Kagging package เนาะဒီကောင်တွေကို comment ဖြုတ်ပေးရမယ်ဒါပါပဲခုဒါဆိုရင်ခုစမ်းကြည့်မယ်ဆိုရင်ဒီကောင်ကိုမှန်အောင်ပြန်လုပ်လိုက်မယ် x ဆိုပြီးတော့ဒါဆိုရင် package နှစ်ခုလုံးကိုသုံးလို့ရပြီဖြစ်ပါတယ်